ดีปูแล้วเราเลี้ยวซ่าสุดแล้วย่าทำยากไหมปูเราหูยังขนาดอะไรใหญ่เราเรสปิจูอาอุบะที่นี่มาเราอูกาโฮเทลเราต้องพูดกี่เรื่องในตะไคร้เราพยายามพิจารณาผู้เรียนฟิชเกกอนเนาะเอ็มมาเทฟิชเกกอนเราพยายามมาวิจัยไปที่นี่ฟิชเกกอนยูมฮอบเนี่ยฟิชเกกอนกอริยากายเดียสตรีฟูซานี่มาเรามีหิ้งยี่ลีเนี่ยทุกทีทุกวีเราพยายามมาวิจัยไปแก้โซลูชันเนาะถ้าจะชี้แล้วเนาะประมาณอุซงนี่เนี่ยมงลาอุนี่ไก่มาไหมมงลาอุนี่อ่ะจะเตี้ยเลยลีบีออเทปมาไหมบีได้เลยแทบีลีไลน์มั้งเนาะดาฮีได้มาแทบูดมงลาอุอัพชูไก่มาไหม 1.5 cm อ่ะตรงนี้ลาอุรุลีไลน์มั้งเนาะดาเลฮีได้ไปแทบคอบีบอนเนาะคอบีเล็กๆก็ขายลีไลน์ป่ะไหมดีฟิชเกย์อ่ะด้วยประมาณอุซงดีงาลีดิโอซาบีออเจ็บป่ะไหมที่มาบอนเนาะอูกางากูเงเพงาตรงนั้นป่ะเนาะคู่บาตากูเงแดนโนเงเจนโนโลงาอจีมิโอป่ะเนาะอายุถึงอ่ะเลยหาမျိုးอะမျိုးလေးတွေကိုလည်းတုံးလို့ရပါတယ်ပထမဆုံးဥရောကငဖဲငားရဲ့ပဇွန်ရဲ့ကိုထည့်ပါမယ်ပြောင်းကုန်မုံ2ဇွန်ထည့်ပါမယ်ဂျုံမုံကို3ဇွန်ထည့်ပါမယ်ဂျင်းကိုထောင်းပြီးတော့အရင်ညစ်ထားတာလေးလည်းအနေငယ်ထည့်လိုက်ပါမယ်ကျက်သူနီလေးကိုလည်းနည်းနည်းထည့်ပါမယ်ကျက်ဥလည်းထည့်ပါမယ်ဒါပေမဲ့ကျက်ဥကြောင့်အနှစ်မတုံးပါဘူးအကပဲထည့်ပါမယ်ဖဲငံပြာကြီးအကြီးစီနည်းငယ်ထည့်ပါမယ်ငရုကောင်းမုံအဖြူလေးလည်းထည့်လိုက်ပါမယ်แกล่ะสรุปရှင်อูรุซซ้อจိတ်ท้าย5นิดเลยแหละยาบีสรแล้วอูก็มงลาอูนี่แหละเจตตมัยเยอูตะคายแท้ပြီးတော့แหน่လိုက်มาเนาะฟิชเกทဖြစ်มั้ยอนิดကလေးยาပါบีဒီလိုမျိုးလေးပေါ့เนาะသူ့ရဲ့အနေထားအကြေကြဲแกဆိုอูรุဒါလေးကိုเบกิ้งเปเปอร์ပေါ်မှာဖြန့်ပြီးတော့ป้องလိုက်ပါတော့มั้ยဖြန့်နေနေရာကြာလို့ရှင်အသေးချာလေးဖြန့်ဖြန့်ရင်းနဲ့တကယ်လို့ပါဝါရဲ့နေရာလေးတွေကိုကိုကတွေ့ရဆိုလို့ရှိရင်အဲ့ညာကိုဘက်ခနဲ့တော့ဟာပြန်ထည့်ပြီးတော့တေးချာလေးဘလိုလေးဖြန့်လိုက်ပါတော့ဖစ်ကိတ်လေးတွေအပြားလေးတွေကိုဒီလိုမျိုးဒီထမင်းပောင်းရဲ့အပေါ်ဆင့်ထဲမှာထည့်ပြီးတော့ဥရဒါလေးကိုတစ်ခါရဲပောင်းလိုက်ပါမယ်ပြန်အိုက်ကြတာမျိုးမဖြစ်အောင်အဖုံးလေးအပြင်ဘက်ကိုဒီအနားလေးတွေကိုမျိုးလေးထုတ်ပြီးတော့တစ်ခါရဲပောင်းလိုက်ပါမယ်ဆုပ်ပေါ့နော်ဖစ်ကိတ်ဟင်းဒါလေးကိုချက်ပါမယ်ပထမအဦးဆုံးဒီရင်ရွေးစုတဲ့ဟိုဥရောငဏီတူ6ပေါ့နော်ဥရောငဏီတူ6လေးတွေကိုခေါင်းဖြတ်ဘိုက်ထုတ်ပြီးတော့လှုပ်ထားရဲ့ဟာလေးပေါ့နော်ဒါလေးတစ်ခါရဲထည့်လိုက်ပါမယ်သူတို့စားရဲ့ပုံစံမျိုးဟင်းညို့တောက်တဲ့ရင်ကြီးအမာလေးအချောက်မရခဲ့တော့ဦးကဒါဟင်းသူတို့ဟင်းလှုပ်တဲ့ဟာတစ်ခါရဲယူခဲ့လိုက်တယ်ပေါ့နော်ဒီဟာလေး၄ဒုတ်လောက်ဖောက်ထည့်လိုက်ပါမယ်ဦးကပို့ပြီးတော့ခြူပြီးတော့ပို့ပြီးရတာရှိအောင်လို့ဒါကြက်ပြုတ်ကြီးလေးထည့်လိုက်ပါမယ်တကယ်လို့ကြက်ပြုတ်ကြီးလှုပ်ပြီးသားမရှိလို့ရှင်ဒီအဆင့်ကိုကြော်ခဲ့လို့ရပါတယ်ဂေါ်ဘီရဲ့မုံလာဥဖြူရဲ့မုံလာဥနီကတော့ဥဆော့ဆော့ကတုံးလေးတုံးလာတာပါဒါလေးတွေအကုန်လုံးတစ်ခါရဲဒီမှာထည့်ပြုတ်လိုက်ပါမယ်ကဲဆိုဥတို့ဒါလေးကိုအဖုံးလေးခဏပြန်အုပ်ပြီးတော့ပူပူတဲလိုက်ပါမယ်ကဲဒါဆိုဥတို့ရဲ့ fish cake လေးကိုဥလှီးလိုက်တော့မယ်နော်ဒုတ်ကလေးနဲ့ပေါ့နော်ကိုရီးယားဆိုင်နီယာ style မျိုးလေးထိုးလိုက်ပါမယ်မုံလာဥနီများများလေးထည့်တာဒါဥရဲ့ fish cake လေးပါတကယ်လို့မုံလာဥနီမကြိုက်လို့ရှိရင် short ထည့်လို့ရပါတယ်ဒီ fish cake ကိုတို့စားရဲ့ sauce တန်ကြီးပေါ့နော်ဒါလေးကိုတစ်ခါရဲဆက်လိုက်ပါမယ်ဒါကတော့ပဲငန့်ပြာလေးပေါ့နော်တက်သွန်ဖြူနှုတ်လုံးစင်းတာလေးပါတက်သွန်မဲ့ငရုတ်သီးစိမ့်ပေါ့နော်အကွင်းကွင်းလေးလီးတာပါတစ်ခါရဲထည့်လိုက်ပါမယ်ပြီးသွားလို့ရှင်ဒါစီပေါ့နော်စီကတော့နှမ်းစီသုံးနိုင်တော့အကောင်းဆုံးပါပဲဒါသူတို့ကပုံမှန်ဆိုလို့ရှင်ဒီလိုဆက်ပြီးလို့ရှင်တန်းစားရဲပေါ့နော်ဒါမဲ့ဦးကနည်းနည်းကွန့်ကျင်တော့ဒီတဲကိုရှာလကားကြီးနည်းနည်းနဲ့နှမ်းလေးနည်းနည်းထပ်ထည့်လိုက်မယ်ပေါ့နော်ဒါဦးကွန့်ကျင်လို့ကွန့်တာပါတကယ်လို့သူတို့ style တိုင်းစားခြင်းနဲ့မထည့်ကျင်ဘူးဆိုလို့ရှင်လည်းမထည့်လို့ရပါတယ်။နောက်ဦးကတော့ရှာလကားကြီးလေးနည်းနည်းထည့်လိုက်ပါမယ်။နှမ်းလေးလည်းအနှဲငယ်ထည့်လိုက်ပါမယ်။အိုးကျက်မှဆိုလို့ဆိုပြီးတော့ဒီမုံလာဦးအဖြူပေါ့နော်အဓိကတော့ဘာမှမစားမှန်းလဲကြိုသိနေရောဒီဟာလေးတွေကိုခဲလိုက်ပါမယ်။ဆော့ဆော့ကဦးတို့ဒီမှာဒုတ်ထိုးထားတဲ့ fish cake လေးတွေကိုဒီထဲမှာထည့်လိုက်ပါမယ်။ဦးကလည်းအခုမှမီးဖို့ပေါ်ကချရသမားကြီးအငွေလေးထွက်နေresource လေးနဲ့တို့ပြီးစားပါမယ်ဒီပူပူလောလောလေးကိုစားရဆိုတော့အရသာမရခင်မှာပူလောင်းမှုရင်ခံစားလိုက်ရတယ်ဒါပေမဲ့ကတ်လိုက်တဲ့အချိန်မှာဦးကငဖဲသားရဲ့ပဇွန်ရဲ့ကိုများများထည့်ပြီးတော့ဂျုံတို့ကော်မုန့်တို့ကိုအများကြီးမထည့်ထားတဲ့အတွက်သူကငါးရဲ့အရသာရဲ့ပဇွန်ရဲ့အရသာရဲ့ပူရရဲ့ပေါ့နော်အော်ရှယ်ပဲရင်းညရတာတွေရတယ်ကတော့ရှယ်ပဲကြားဆိုလို့ရှင်တော့ဦးတို့ရဲ့
recipe จู่เย่ดีนี่ซีซันนี้เอาแล้วบ่าวไปนอกบ่ดีมาว่าบาลีแทบจะเอาเลยสุดแล้ว recipe จู่มาสักสองจีบเลยอย่าไปเอาละไหมตาดา